ချမ်းသာဆိုတဲ့တိုင်းရင်းစည်းကြော်ညာလေးကိုအစီကွေးနဲ့အတူရိုက်ကူးနေရထထမိုးဦးရဲ့သမီးလေးစလုံးဝတီထက်မော်ရယ်ဆိုင်းလွှမ်းနဲ့ဆယ်စုတိုင်ပရိသတ်ရည်ထဲမှာနေရာယူထားပြီးတော့အနုပညာလောကကိုလွှမ်းမိုးထားနိုင်တဲ့မင်းသမီးကြီးထထမိုးဦးတို့ရဲ့သမီးလေးကတော့စလုံးဝတီထက်ပဲဖြစ်ပါရဲ့နော်သူမအသက်၄နှစ်အရွယ်မှာတော့အဖေဖြစ်သူဆိုင်းလွှမ်းနဲ့အမေဖြစ်သူထထမိုးဦးတို့ကသဘောထားမတိုက်ဆိုင်တာကြောင့်နှစ်ဦးသဘောတူလမ်းခွဲခဲ့ပြီးစလုံးဝတီထက်လေးကိုတော့ဖခင်ဖြစ်သူကပြုစုစောင့်ရှောက်ခဲ့ပါတယ်အမေဖြစ်သူနဲ့လေသူမကအခုအရွယ်ထိတခါမှမတွေ့ဘူးဘူးလို့ဆိုပါ යි ။ဒါပေမဲ့လေစစ်လုံးပရိထလေးကတော့အမေနဲ့တတိယရဲတူတဲ့သမီးလေးပဲဖြစ်ပါ යි ။အဖေနဲ့အမေရဲ့အမှုပညာအမွေကိုစက္ကန့်ထားပြီးထထမိုးရဲ့ခြေရာကိုနှင်းနိုင်တဲ့သမီးလေးပဲဖြစ်ပါ යි ။အခုဆိုရင်စစ်လုံးပရိထလေးကအပြူပေါက်အရွယ်ရောက်ရှိလာပြီးအမေဖြစ်သူထထမိုးထက်ကိုလှပလို့နေပါ යි ။ဒီလိုလှပနေရတော့စစ်လုံးပရိထလေးကအသက်ငယ်ပေမဲ့ကြောင်ညာတချို့ရိုက်ကူးနေရပြီပဲဖြစ်ပါ යි ။ဒီကနေ့မှာတော့စစ်လုံးပရိထက်ကကလေးပြုတ်ဆောင်ကနေတက်လာတဲ့မင်းသားချော်လေးဣစီကွေးနဲ့ချမ်းသာဆိုတဲ့တိုင်းရင်းစည်းကြော်ညာရိုက်ကူးလို့နေပါ යි ။ကြော်ညာထဲမှာဆိုရင်စစ်လုံးမရီထက်ကနန်းဝင်နန်းစာတွေဝတ်ပြီးထထမိုးဦးရဲ့တမီးလို့ပြောချင်မလို့အောင်တိတ်ကိုကြက်တီးရှိပြီးလှပနေရပဲဖြစ်ပါ යි ။ဒီစည်းကြော်ညာဗီဒီယိုလေးကိုအဖေဖြစ်သူဆိုင်းလွန်းကတမီးလေးကိုစပို့ပေးရဲ့အနေနဲ့သူ့ရဲ့ Facebook စာမျက်နှာမှာပဲ Hey ဒီမှာချမ်းသာဆိုပြီးရိုက်ကွေးဗီဒီယိုလေးကိုပရိသတ်တွေကြည့်ရှုလို့ရအောင်မျှဝေပေးထားတာပဲဖြစ်ပါ යි ။စစ်လုံးလေးကမိခင်မြတ်တာငတ်နေပေမဲ့လို့သူမကိုအရန်ချစ်ပြီးဂရုစိုက်တဲ့ဖခင်ကောင်တစ်ယောက်ကိုပိုင်ဆိုင်ထားပါ යි ။ပရိသတ်ကြီးရောစစ်လုံးဝရီထက်လေးအနုပညာအလုပ်တွေလုပ်လာရင်အပေးမလား။အမပေးဘူးလားဆိုတော့ဒီဗီဒီယိုရဲ့ comment box မှာပြောသွားပေးပါအောင်နော်။